ဒီမှာဒီကြက်သားဟင်းလေးကိုလေလမ်းထိပ်ကမမရွှေတို့တိုက်အိမ်ကိုသွားပို့ပေးစမ်းဟုတ်ကဲ့မေဟဲ့လမ်းထိပ်ကမမရွှေတို့တိုက်အိမ်နော်အိမ်မကြီးပုံလာနေအောင်ကြားလားဟုတ်ပါမေကဲတော့ဟဲ့ပြည့်သွားမအောင်မေဟဲ့မြလေးငါကြည့်နေရနော်နေခင်းပို့လေနေကွက်တိကွက်ကြရင်နေလိုက်ပို့နေရနော်ဘေးကမတ်ချုံမတို့အိမ်လေအားနာစရာကြီးဟာနေပို့ပေးလိုက်ပါဦးအော်အကိုကြီးကဘာသိလို့တော့ကျမပို့နေတဲ့အိမ်တွေကတထေးအိမ်တွေအကိုကြီးကတထေးအိမ်တွေအဲ့ဒီအိမ်တွေကကျမအကူကြီးလို့ရင်သူတို့ကပဲကျမကိုပေးမှာအကိုကြီးပို့ခိုင်းတယ်လေမက်ချုံမအိမ်ကိုကြည့်အောင်ပုံသိန်းရောက်လားအကိုကြီးရဲ့ကျမအကူကြီးဘာမှအကူကြီးမှမဟုတ်ဘူးဘာမှလည်းမသိပဲကိုကြီးရဲ့ကိုမသာနေစမ်းပါညလေဒီလေဘဲဦးရင်မလားဟာနင်းဘဲဦးချင်တာတော့စကားရှိနေပြီကွာအတိုင်းလေးပဲပြောင်းချက်ပါအောင်ကွာအော်ကိုထွန်းခင်ရှင်မို့လို့ဒီစကားပြောထွက်တယ်နော်ရှင်စိတ်ကားနေလို့ရတဲ့ပတ်စံလေဒီမှာရှစ်သားចောင်းစေးရဲ့ဒီအိမ်လာကရဲ့အဲ့ဒါကိုကျမမနေလောက်အောင်သုံးနေရတာရှင်ဒီမှာဒီဘဲဦးစားနေရတယ်ဆိုတာလေကျမအကိုကိုကဖုံးဆိုင်မှာလှုပ်လို့ရတဲ့ပတ်စံလေးကိုကျမကိုပြန်ပေးနေလို့အဲ့ဒါကြောင့်ဒီဘဲဦးနှက်မှန်နေရမှတ်ဒီပါကွာငါစကားဖြစ်ပြောတာပါမမေတောင်းကြဘာလို့ဘဲဝင်နေစားပြီးအတီရှိကိုကြောက်ဘာလို့ချက်တိုင်းတက်ပေးရတယ်မမေတားချက်တိုင်းနဲ့စားကြတယ်မမေဒီကလေးကတမျိုးအေးလေမြလေးဟာနင်းကလည်းခလေးပြောလဲပြောချင်စရာနင်းအိမ်မှာကြောက်နေဘဲဦးချင်းနေချက်ကျွေးပြီးတော့နင်းဟိုဘက်အိမ်နေတော့ပို့နင်းချက်သားဟင်းနေချက်ပြီးတော့နင်းတော်ပို့တယ်နင်းကြားလုံးမှာကောင်းရလားဟာနင်းကလည်းအလုံးမဟုတ်သေးပါဘူးကဲအကိုတူကြီးကဘာသိလို့လဲဟမ်ကျမချက်သားဟင်းသွားပို့တဲ့အိမ်တွေကလေတထေးအိမ်နေအကိုရဲ့တထေးအိမ်နေအဲ့ဒီအိမ်တွေကကျမတို့အကူကြီးလို့ရင်လေအဲ့ဒီအိမ်တွေကပဲကျမတို့ကိုပေးမှာဘာမှလည်းမသိပဲလေကဲစားကြချင်စားကြစမ်းပါညလေးဟဲ့လာမင်းမချုံမတဲ့နဲ့တွေ့ဘာကိစ္စလဲတော့မေးလိုက်မမေကိုခေါ်တာမမေတတိလေအော်အေးကျမသွားလိုက်မယ်နော်ကျမသွားလိုက်မယ်ပြောချင်းမချုံမဘာကိစ္စရှိလို့လဲရှင်ချူမတို့အိမ်မှာလေချင်မောင်ဟင်းလေးချက်လို့အဲ့ဒါစားစီချင်လို့လာပို့ပေးတာချင်မောင်ဟင်းလားဟုတ်ညလေးတို့အိမ်ကလေအချင်းဆိုတိတ်ကြောက်တာချုံမရဲ့ပြီးတော့အိမ်ကကိုထုံးခင်တယ်လေတားလေးကလည်းဘိတ်မကောင်းဖြစ်နေရသိလားအဲ့တော့ချင်မောင်ဟင်းကိုချုံမပြန်သွားလိုက်နော်ဟုတ်ပြီလေအဲ့ဒါဆိုရင်ချူမပဲပြန်ယူသွားလိုက်တော့မယ်ဒီနော်မမရွှေဟောညလေးကိုခေါ်တယ်ဆိုမမရွှေဟုတ်တယ်မရွှေဆိုတာဈေးသွားတာလေအသားကားတွေဝယ်ထားတာပြီးတော့မရွှေကတပတ်စာတွေဝယ်တာဆိုတော့နည်းနည်းများနေတယ်မရွှေခေါင်းနည်းနည်းမူးနေတော့လေတမီးကလည်းကုမ္ပဏီအရေးကြီးကိစ္စသွားလို့အဲ့ဒါမရွှေကူညီပါအောင်နော်ဟုတ်ကဲ့ပါမမရွှေရဲ့ညာလေးကူညီပေးပါမယ်နောက်ဖွင့်မှာမဟုတ်လားဟုတ်တယ်ဟိုကပြီးအနောက်ဘက်မှာတက်တက်ရှင်လုပ်ခဲ့ပေးဦးနော်စိတ်ချပါမမရွှေရဲ့ညာလေးတိတ်ချင်လုပ်ခဲ့ပေးပါမယ်ညာလေးတော့လိုက်မယ်နော်မမရွှေညာလေးလေနောက်ဖွင့်မှာအကုန်လုံးလုပ်ပြီးပြီနော်ဟိုဓမ္မောက်လေးအိမ်မှာစားဖို့ယူသွားလာအောင်နော်ဟုတ်ကဲ့မမရွှေကျေးဇူးပါနော်မမရွှေကျေးဇူးတော်များလေးမမရွှေပြီးတဲ့ဒံပေါက်လေးဖွင့်ကြည့်လိုက်အောင်